င်္ဂလာပါရှင်ကျမချချိုဆက်မှာ DPP ရုံးမြစ်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်တရုတ်နိုင်ငံကနေဆက်တလျှောက်တည်ငြိမ်စေဖို့နဲ့ကုန်သွယ်ရေးလမ်းကြောင်းတွေပြန့်ဖွင့်နိုင်ရေးအတွက်အနာသိစကောင်စီကိုပတ်အားလုံးနဲ့တွဲဆုံဆွေးနွေးစေလိုတဲ့တိုက်တွန်းမှုတွေရှိနေတယ်လို့နိုင်ငံရေးလေးလာသူတွေကသုံးသပ်ကြပါတယ်ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်ပြည်ခဲ့တဲ့ရက်ပိုင်းကအာဏာသိမ်းစစ်ကောင်ဆောင်နဲ့လာရောက်တွေ့ဆုံခဲ့တဲ့တရုတ်နိုင်ငံရဲ့အာရှရေးရာအထူးကိုယ်စားလှယ်ဟာမြန်မာနိုင်ငံမှာဖြစ်နေတဲ့ပဋိပက္ခတွေအပြင်ကုန်စည်စစ်ဆင်မှုရပ်တန့်နေတဲ့တရုတ်နယ်စပ်ကုန်သွယ်ရေးလမ်းကြောင်းတွေပြန်ဖွင့်နိုင်ရေးကိစ္စတွေကိုဆွေးနွေးခဲ့တယ်လို့စစ်ကောင်စီဘက်ကတရင်ထုတ်ပြန်ပါတယ်။တရုတ်နိုင်ငံဟာမြန်မာနိုင်ငံရဲ့နယ်စပ်ကုန်သွယ်မှုကနေတရုတ်ကိုအမေရိကန်ဒေါ်လာ100သန်းနီးပါးကုန်သွယ်မှုတန်ဖိုးထိခိုက်နေမှုကိုရပ်တန့်မှုအပြင်တရုတ်နယ်စပ်တလျှောက်တည်ငြိမ်စေဖို့အနာသိစကောင်စီကိုတော်လိုင်းအဖွဲ့စီအားလုံးနဲ့တွေ့ဆုံဆွေးနွေးစေလိုတဲ့ဆန္ဒမျိုးရှိနေတယ်လို့နိုင်ငံရေးလှစ်လာတုံးသက်သူတွေကဆိုပါတယ်။အခုတွေ့ဆုံမှုဟာမြောက်ပိုင်းညောင်မဟာမိတ်သုံးဘွဲ့နဲ့အနာသိစကောင်စီကြားဒီလာထဲမှာထပ်မံမတွေ့ဆုံခင်အကြုံညှိနှိုင်းမှုဖြစ်နိုင်ပြီးသဘောတူညီမှုမရရှိသေးတဲ့နေဆက်ကုံတမှုပြန်ဖွင့်နိုင်ရေးကိစ္စကိုအကောင်အထည်ဖော်နိုင်ဖို့ကြိုးစားမှုတစ်ခုဖြစ်တယ်လို့လည်းတုံးသက်ကြပါတယ်။နေဆက်ကုံတွေပြန်ဖွင့်နိုင်ဖို့ရတယ်။ရုပ်ပြည့်ကြရတော့ဖြစ်လာမယ်။အော်တော့နေရာမှာသူတို့ဒီကျွန်တော်လာကျွားအတွက်ကနမ်တော့ကြီးအသက်ကသာရှိတာလေ။နမ်တော့ဟိုဘက်ကဒီ MND ကသုံးမှုထားတာ။နမ်တော့ဆိုလာကျွားနဲ့ဆက်မှဆက်နမိုင်နေဝင်။အာသူလုံးဝအနိကလာသုံးမှုထားတာ။လာကျွားနဲ့ဆက်နမိုင်กว่าမှရှိရလို့ဆိုတော့အဲ့လမ်းလေးကိုချောယူနေတယ်ဒီလမ်းအောင်ယူ။ဒါရားရရားဒါထိုးခွင့်ပြုမှသာ။ဒီကုန်စည်စီစဉ်မှုကလွယ်မှုဆောမှုရောမှအရင်ပုံမှန်တိုင်း။အဲ့တော့အရင်ပုံမှန်တိုင်းရုပ်ရည်ဖြစ်ဖို့ကမလွယ်ဘူး။တရုတ်နိုင်ငံရဲ့အရှာရီယာထူးကူစလေရဲ့အခုတစ်ခေါက်စစ်ကောင်းဆောင်နဲ့တွေ့ဆုံမှုဟာတရုတ်မြန်မာနယ်စပ်ကလွယ်ချေမြို့မှာကချင်လူမျိုးရေးတပ်မတော် KIA နဲ့စစ်ကောင်စီတို့ကြားတိုက်ပွဲပြင်းထန်နေတာကြောင့်လွယ်ချေနယ်စပ်ကုံတော်ရေးစခန်းရဆိုင်လူနီနီဖြစ်နေတဲ့အခြေအနေတွေကိုပါဆွေးနွေးနိုင်တယ်လို့ဆိုပါတယ်။အနာသိစစ်ကောင်စီရဲ့လောက်ခံစစ်ပွားရေးနဲ့ကုတန်းရောင်းဝယ်ယုံကြည်ဌာနရဲ့ထုတ်ပြန်တဲ့စာရင်းတွေအရဆိုရင်တော့လွယ်ချေနယ်စပ်ကုံတော်ရေးစခန်းကနေတစ်နှစ်ကိုအမေရိကန်ဒေါ်လာတန်150နီးပါးကုန်သွယ်မှုပမာဏရှိပါတယ်။ဒါကြောင့်နေဆက်ကုန်သွယ်မှုစခန်းနောက်ထပ်တစ်ခုထပ်မံပိတ်လိုက်ရမယ့်အခြေအနေကိုတရုတ်ဘက်ကလူလားပုံမရတာကြောင့်လွယ်ကျင်မှုနဲ့ကတ်နေတဲ့တရုတ်ဘက်အချမ်းမှာကြီးတက်တဲ့လေတပ်ပေါင်းပြီးကြီးအစ်စ်တွေနဲ့စီရီလီကျင်းခဲ့ပါတယ်။ဒါဟာမြန်မာနိုင်ငံထဲမှာတိုက်ပွဲဖြစ်နေတဲ့နှစ်ဖက်စလုံးကိုဒရီပေးချင်းချောက်တဲ့ပုံဖြစ်တယ်လို့စီရီအကဲခဲတချို့ကသုံးသပ်ကြပါတယ်။နေဆက်ကုန်သွယ်ရေးလမ်းကြောင်းတွေအရင်အတိုင်းပြန်ဖွင့်နိုင်ဖို့တရုတ်နိုင်ငံဘက်ကကြိုးစားတဲ့အခါမှာတရုတ်အစိုးရဘက်နဲ့ပုံပြီးနှီးစတဲ့တိုင်းဒေသတော်လိုင်းရဲ့အဖွဲ့တွေထိန်းချုပ်တဲ့နေမျိုးတွေမှာပဲပြန်ဖွင့်နိုင်မယ့်အခြေအနေရှိတယ်လို့တင်တကအင်စတီကျူကအမှုဆောင်ဒရိုက်တာဦးသိန်းထွန်းဦးကသုံးသပ်ပါတယ်။ကချင်ဘက်ကကျတော့နည်းနည်းပြဿနာကရှုံးတယ်။ဘာလို့လဲဆိုတော့ PIOPI ကဒီပြည်ုံနယ်လေဆက်ဆံမှုရှိတယ်။ပြောလဲအထူးပြောင်းလာတဲ့ကြောင့်ပေါ့နော်။အဲ့ဒါနဲ့ဆက်ဆံမှုရှိတဲ့အခါကျတော့အမေရိကန်နဲ့တင်းဟာဘာလို့လဲဆိုတော့ဒီမှာကအကျိုးစီးပွားဘက်ဆံရသွားရန်ဖြစ်နေကြတာ။အဲ့တော့အဲ့ဒီပိုင်းနဲ့ပတ်သက်လို့ကတော့နည်းနည်းပုံပြီးတော့ပြည်သားဆောင်ကြရမှာနေတာရှိတယ်။ကျန်ဟိုပြည်ကူတိုင်ကသူနှစ်ဖက်မှာဟိုပေါ့ညာကြီးကစားတဲ့ပုံစံမျိုးပြည့်ရဲ့အပေါ်တော့တွေ့နေရတယ်ဒီပချင်မနဲ့ပတ်သက်တဲ့ဒီသဘောလားကတော့ကျန်တဲ့တင်းရဲ့နည်းနည်းလီးဆက်တဲ့အီးကိုပုံစံမျိုးနဲ့တွေ့နိုင်မှာမဟုတ်ဘူးအဲအဲ့ဒီတစ်ချက်ကတော့စောင့်ကြည့်ရမယ့်သဘောတော့ရှိတယ်အနာဒိစကောင်စီရဲ့လောက်ခံစီပွားရေးနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်တဲ့စာရင်းတွေကိုနှိုင်းယှဉ်ကြည့်မယ်ဆိုရင်စစ်တပ်ကအာဏာမသိမ်းခင်အချိန်ကမူဆယ်နေဆက်ကုန်သွယ်မှုကနေအမေရိကန်ဒေါ်လာတန်း4000နီးပါးကုန်သွယ်မှုရှိနေပြီအနာစသိန်းကလေး2021-2022ဘဏ္ဍာနှစ်မှာကုန်သွယ်မှုပမာဏအမေရိကန်ဒေါ်လာတန်း2000နီးပါးသာကုန်သွယ်မှုရှိတဲ့အတွက်ထောက်ဝက်နီးပါးကျဆင်းသွားခဲ့ပါတယ်။အလားတူပဲလွယ်ကျင်နေဆက်ကုန်သွယ်ရေးစခန်းမှာလည်းစစ်တပ်ကအာဏာမသိမ်းခင်အချိန်ကကုန်သွယ်မှုတန်ဖိုးအမေရိကန်ဒေါ်လာတန်း200ကျော်ရှိခဲ့ပြီးအနာစသိန်းကလေး2021-2022ဘဏ္ဍာနှစ်မှာအမေရိကန်ဒေါ်လာတန်း22တန်းသာရှိတဲ့အတွက်ကုန်သွယ်မှုပမာဏတိတိတတကြဆင်းသွားခဲ့ပါလေကျွန်တော်အောင်သူပါခင်ဗျာဧပြီလ9ရက်ည8:00ကရခိုင်ပြည်နယ်ဘူတိတော်မြို့အခြေဆိုင်ခမရ964တပ်ရင်းကို9ရက်အကြာဗျူဟာမြောက်ထိုးစစ်ဆင်အပြီးအပိသက်သိမ့်ပိုက်ရရှိခဲ့တယ်လို့ရခိုင်တပ်တော် AA ဘက်ကထုတ်ပြန်ပါတယ်ဧပြီလ10ရက်နေ့ကစတင်ပြီးခမရ964တပ်ရင်းကိုထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဘက်ကမြေပြင်နဲ့ဝေဟင်ကနေအပြင်းထန်ခုခံခဲ့ပေမဲ့ထိုးစစ်ကိုခုခံမနိုင်တော့ဘဲ9ရက်အကြာမှသိမ့်ပိုက်ရရှိခဲ့တာလို့ဆိုပါတယ်
အခုသိပ္ပယရှိတဲ့တရင်ဟာစစ်ကောင်စီအတွက်အရေးပါတဲ့တရင်တစ်ခုဖြစ်ပြီးစကန်းသိတပ်ဝဲအတွင်းမှာစစ်ကောင်စီတပ်ဘက်ကတပ်ဖွဲ့ဝင်80ကျော်သေဆုံးကာအေအေဘက်ကလည်းထိုက်တဲ့နဲ့ပေးဆက်မှုရင်းနှီးမှုတွေရှိခဲ့တယ်လို့ဆိုပါတယ်တရရင်ဌာနချုပ်တခုကို9ရက်ထဲနဲ့သိလို့ရတဲ့ဆိုကြဲကရခိုင်မှာလက်ကျန်ရှိနေသေးတဲ့စစ်ကောင်စီတပ်သားတွေရဲ့စိတ်ဓာတ်လုံးဝပြိုလဲသွားပြီဆိုတာခန့်မှန်းလို့ရပြီးသူတို့မှာတက်ခိုက်ရေးစွန့်ရည်လည်းအပြည့်အဝမရှိတော့တာကြောင့်ဒီအချိန်မှာအေအေကတိုက်သမျှစစ်ကောင်စီကလက်လွှဲရမယ့်သဘောရှိတယ်လို့စစ်ရေးအကက်ခတ်လေးလာသူတယောက်ကပြောပါတယ်ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်မှာရခိုင်တပ်တော် AA ကသိပ္ပယရှိထားတဲ့မြို့10မြို့ထိရှိနေပြီးစစ်ရေးပြင်းထန်နေတဲ့မြို့နယ်၄ခုထပ်မံရှိနေသေးတယ်လို့ရခိုင်တပ်တော် AAC ကသိရပါတယ်ရှင်ရန်ကုန်ကနေ AR တိုင်းကိုပြစ်ဆွဲနေတဲ့အဝေးပြေးမော်တော်ယာဉ်တွေတကြအကျိုးကာလယင်စီကနှုံထားနှစ်ဆမြင့်တက်လာတာကြောင့်ခီးသွွားပြည်သူတွေဟာအခက်ခဲတွေနဲ့ယင်ဆိုင်နေရတယ်လို့ဒေသခံခီးသွွားတွေစီကသိရပါတယ်AR တိုင်းနဲ့ရန်ကုန်ဝေးပြေးဂိတ်တွေကိုပြေးဆွဲနေတဲ့ယင်လိုင်းတွေဟာအရင်ကယင်စီကနှုံထားကြက်9000ကနေအပိလ3ရက်နေ့ကစတင်ပြီးယင်စီကနှုံထားတွေကိုကြက်14000အထိတိုးမြင့်ကောက်ခံနေတာလို့ဆိုပါတယ်။တကြမတိုင်မီအရင်လာတွေကလိုင်းကားကားတွေကနှခုံစာကိုကြက်9000ကနေကြက်9000အထိတရရိတ်တက်လာရကအခုကြက်14000အထိပေးနေရပြီးကားပေါ်ကိုအရင်လိုကုန်ပစ္စည်းတင်ဆောင်ရမှလဲစစ်ကောင်စီကလုံခြုံရေးတင်းကျပ်ထားလို့ဆိုပြီးအတင်မခံဘူးလို့မဦးပင်မြို့နယ်ကခီးသွွားတယောက်ကပြောပါတယ်။တကြအကျိုးကာလအဝေးပြေးရင်လိုင်းတွေရင်စီကထိုးတက်လာတာဟာ73စီစေးထက်တက်တာလမ်းကြီးဂိတ်ကြီးတွေအရင်ကထက်ပုံမပေးဆောင်ရပြီး73စီကိုအကန့်အသတ်နဲ့ဝယ်ယူနေရတဲ့အပြင်ရင်တွေလျှော့ပြီးပြည့်စွဲနေရတာတွေကြောင့်လို့ AR တိုင်းရင်လိုင်းတောင်ကန်တယောက်ကပြောပါတယ်ရှင်။ဧပြီလ9ရက်မနေ့17ရက်လောက်ကစစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေတဲ့စကိုင်းတိုင်းပလဲမြို့နယ်ပညာရေးမှူးရုံးကိုဝင်ရောက်ထိမ့်သိမ်းပြီးပညာရေးဝန်ထမ်းတွေကိုအသိပညာပေးတာတွေလှုပ်ဆောင်ခဲ့တယ်လို့ဗမာအမျိုးသားတော်လှန်ရေးတပ်မတော် BNRA သခင်တောင်းညိုတယင်စီကတည်ရပါတယ်မြို့နယ်ပညာရေးမှူးရုံးဟာစစ်ကောင်စီအထိုက်စခန်းတွေဖြစ်တဲ့ပလဲမျိုးမရဲစခန်းမြို့နယ်ထွေအုပ်ရုံးနဲ့အနီးဆုံးမှာရှိပြီးပညာရေးဝန်ထမ်းတွေကို CDM လုပ်ဖို့အကြိမ်ကြိမ်သတိပေးတားမြစ်နေတာကိုမလိုက်နာတာကြောင့်ဝင်ရောက်ထိတ်သိမ်းခဲ့တာလို့ဆိုပါတယ်။ရုံးထဲမှာရှိတဲ့ဝန်ထမ်းတွေကိုစစ်ကောင်စီလက်အောက်မှာအလုပ်ထပ်မလုပ်ဖို့အသိပညာပေးပြီးရိုက်နှက်နှိပ်စက်တာတွေမပြုလုပ်ဘဲပြန်လွှတ်ပေးခဲ့ပြီးနောက်ရုံးထဲမှာရှိတဲ့ကျောင်းသုံးစာရေးကိရိယာမျိုးစုံကိုသိမ်းဆည်းပြီး NUG စာသင်ကျောင်းတွေကိုပြန်လည်လှူဒန်းသွားမယ်လို့ဗမာတော်လှန်ရေးတပ်မတော် PNRA သခင်တောင်းညိုတပ်ရင်းတာဝန်ရှိသူကပြောပါတယ်ပလဲမြို့နယ်ပညာရေးရုံးဝင်ရောက်ထိသိမ်းစဉ်မြို့မရဲစခန်းထွေအုပ်ရုံးနဲ့စစ်ကောင်စီလုံခြုံရေးစခန်းတွေကနေလက်နက်ကြီးတွေနဲ့ရန်တပ်ပစ်ခတ်တာတွေရှိခဲ့ပေမဲ့ထိခိုက်သူမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဗမာအမျိုးသားတော်လှန်ရေးတပ်မတော်BNRA သခင်တောင်းညိုတက်ရင်စီကတည်ရပါတယ်ရှင်စကိုင်းတိုင်းစလင်းကြီးမြို့နယ်နဲ့ရေမပင်မြို့နယ်အကြားပသိမ်မုံရွာလမ်းမှာစစ်ကြောင်းဝင်ရောက်နေတဲ့အတွက်ဒေသခံ8000ကျော်စစ်ဘေးတိမ်းရှောင်နေရတယ်လို့စလင်းကြီးဒေသခံတွေကပြောပါတယ်စစ်ကောင်စီစစ်ကြောင်းဟာအပိလ9ရက်မနေ့ပိုင်းကပသိမ်မုံရွာလမ်းတစ်လျှောက်ဆက်လက်စစ်ကြောင်းထိုးနေတဲ့အတွက်ရင်မပင်တိုက်နယ်အမှတ်နှစ်နဲ့စလင်းကြီးမြောက်ချမ်းကကျေးရွာဆေးရွာကျော်ကဒေသခံတွေကစစ်ဘေးရှောင်နေကြရတာပါမုံရနမခနဲ့မုံရရဲတပ်ရင်28ကစစ်သားတွေပေါင်းပြီးအင်အား200ကျော်ကမလ22ရက်နေ့ကစလို့ရင်မပင်မြို့နယ်အရှိချမ်းကိုစစ်ကြောင်းထိုးနေတာဖြစ်ပါတယ်လက်ရှိအဆိုပါစစ်ကြောင်းကထန်းတော်ကြီးရွာမှာတပ်ဆွဲထားပြီးအင်အားတွေလည်းဖြစ်တင်းနေကတန်ချက်ကကားတွေလည်းပါတယ်လို့စစ်ဘေးရှောင်တွေကိုအကူအညီပေးနေတဲ့ဒေသကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူကပြောပါတယ်။အဲ့ဒီဒေသမှာစစ်ကြောင်းတွေဝင်ရောက်နေတဲ့အတွက်ဒေသခံတွေအရေးပေါ်စစ်ဘေးတိမ်းရှောင်နေကြတာ15ရက်ရှိလာပြီဖြစ်ပြီးစားနပ်ရိက္ခာအကူအညီတွေလည်းလိုအပ်နေတယ်လို့သိရပါတယ်ရှင်။ DBB ဥမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ချူချူဆမ်းပါကျေးဇူးတင်ပါတယ်ရှင်။